ကျွန်တော်အရင်လေးမှာကျွန်တော်အဲမပါဘူးပါဆိုတော့ကျွန်တော်အဲကျောင်းတက်တော့ဆိုတော့ကျွန်တော်အဓိကတော့ကျောင်းတက်တာလည်းဆိုရင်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 ကျွန်တော်အဓိကတော့ကျ
ကျွန်တော်အခုပြောရင်ဆိုတဲ့စကားလေးတွေမှာကျွန်တော်ဥဆုံးမြင့်ဆိုတဲ့ចောင်းဆရာတယောက်အနေနဲ့ပါဝင်ပြောဆောင်ထားပါတယ်။အဓိကကတော့ចောင်းဆရာဆိုတော့ကိုတခါမှမလုပ်ဘူးတဲ့ character ပြီးတော့အများနဲ့ပုံမှန်ဆိုရင်တော့ကျွန်တော်ចောင်းသားဘွားပဲလာခဲ့တဲ့အတွက်ចောင်းဆရာဆိုတော့ကျွန်တော်အတွက် challenge ဖြစ်တဲ့ character တစ်ခုဖြစ်တယ်။ပြီးတော့ကျွန်တော်တကယ်ကိုလှုပ်လဲလှုပ်ချင်နေတဲ့ character တစ်ခုဖြစ်တဲ့အတွက်ကျွန်တော်ဘယ်လိုလဲမသိဘူး။ပုဂ္ဂိုလ်တော့ပျော်နေပါတယ်။အဓိကကတော့ကျွန်တော်ပုံစံအဲ့လိုစိတ်ရှည်ပြီးတော့ကျွန်တော်အဲ့လိုမျိုးမေတ္တာထားပြီးတော့အဲ့လို Asian လေးနေတဲ့ပုံစံဖြစ်တဲ့အတွက်ကျွန်တော်ဒီ character ကိုကျွန်တော်ကြိုက်တယ်ပြီးတော့ကလေးတွေပေါ်မှာကျွန်တော်ဘလို့စိတ်နေစိတ်ကြထားရမယ်ကျွန်တော်တင်လို့ရတယ်ပြီးတော့ဆရာတယောက်တည်းရဲ့နေရာနေဝင်ပြီးခံစားရတဲ့အချိန်မှာဩဆရာလေးဆိုတာကျောင်းသားတွေပေါ်မှာတကယ်ကိုဖြူစင်တဲ့မေတ္တာတွေရှိတာပဲပြီးတော့ဆရာကျွန်တော်ဒီထဲမှာကျွန်တော်တည်လိုက်တာဆရာလေးဆိုတာဆရာတိုင်းကတော့အမှန်နေရချင်းနဲ့ရှိရမှားနေရချင်းနဲ့ချိန်နဲ့ရှိမယ်ဆရာဆိုလဲဆရာဆိုတာအမြဲတမ်းမမှန်နိုင်ဘူးဆရာဆိုလဲဆရာရဲ့အတ္တတွေပိုင်းနဲ့ရှိခဲ့တယ်ဆိုတော့ကျောင်းသားဆိုလဲကျောင်းသားရဲ့အဲ့လိုမှားနေရအချမ်းလေးပြုပြင်ရမယ်အချမ်းလေးတွေပြီးတော့ကျောင်းသားဆရာနဲ့ဆရာကြီးလည်းပြန်ပြီးတင်ယူရမယ်အရာလေးရှိပါလားဆိုတော့ကျွန်တော်အများကြီးတော့သိနေပါတယ်ကျွန်တော်ရရင်လိမ့်မှာတဲ့ကျောင်းသားထဲမှာတော့မပါဘူးဘာလို့ဆိုတော့ကျွန်တော်ကျောင်းသက်တော့ဆိုတော့ကျွန်တော်အဓိကတော့ကျောင်းသက်တာတဲ့ဆိုင်ကျွန်တော်ကျောင်းကိုမသွားတာကျောင်းမသွားဘူးဆိုတော့ကျောင်းပြေးတဲ့ကျောင်းသားဆိုတော့အဓိကတော့နည်းနည်းတော့စိုးမယ်ထင်တယ်ဒါပေမဲ့စိုးရဆိုမှကျွန်တော်စီးနဲ့ပေါင်ထဲမှာပဲစိုးတယ်အရင်ရုပ်မာတဲ့ဖက်ကိုမရောက်ဘူးအဲ့တော့ဘယ်လိုပြောရမလဲစိုးတဲ့ဝက်မစိုးတဲ့ဝက်လို့ပြောလို့ရမှာကျောင်းကတော့အဓိကကျွန်တော်မန္တလေးမှာစိတ်ပေါ့နော်ဆယ်နဲ့ကတော့ကျွန်တော်မန္တလေးမှာတက်ခဲ့တယ်ကျွန်တော်ရဲ့မှတ်တရဆိုရင်ကျွန်တော်မန္တလေးမှာတိုင်နေတဲ့ကျွန်တော် repeater ဖြစ်သွားတယ် repeater ဖြစ်သွားတဲ့အချိန်မှာကျွန်တော်အမေရှိရဲ့ကျွန်တော်ရှမ်းပြည်ကိုပြန်ပြီးတော့မှရှမ်းပြည်မှာပြန်ပြီးမှဆယ်နဲ့ပြန်တော့ဖြည့်ပြီးတော့အဆောက်မှာကျွန်တော်အောင်ခဲ့တာပါရှမ်းပြည်မှာတက်တဲ့အတွက်အဓိကဘာခက်ခဲဖြစ်လဲဆိုတော့ပမာတော့ခက်ခဲဖြစ်တာအရင်အေးတာအရင်အေးတော့ကျွန်တော်စာချက်တဲ့အချိန်ဆိုကျွန်တော်တို့ကတော်တော်လေးအနှွေးတွေဝေးရတယ်ပြီးတော့မနက်စောကြီးတွေထားရတယ်ပြီးတော့ဆောင်းနေတဲ့ကျွန်တော်တို့တော်တော်လေးဒုက္ခရောက်တယ်အဲ့ဒီခက်ခဲရောရှိတယ်ပြီးတော့တစ်ခုမခက်ခဲရလည်းရှိတယ်အဓိကနေမှာကျတော့ပို့ပြီးတော့ကျွန်တော်ထင်တော့နေရလူတွေကပို့ပြီးရိုးသားဖြူစင်တော့လားမသိဘူးကျွန်တော်အဲ့မှာပို့ပြီးတော့ဒီပို့ပြီးတော့မြို့ပေါ်လူတွေနဲ့နှိုင်းရှင်တာတော့မဟုတ်ဘူးဒါပေမဲ့နှွေးထွေးမှုကိုကျွန်တော်ပို့ခံစားရတယ်ပို့ပြီးတော့ close ဖြစ်တာမြင်တယ်လို့ကျွန်တော်ထင်ပါတယ်အကြောင်းတက်တဲ့အချိန်မှာအတီးကတော့ကျွန်တော်ကြောင်းတက်တော့ကိုရန်ဆယ်ရန်ဆိုကျွန်တော်အမြင်နဲ့ဘာဖြစ်လဲဆိုတော့ကျွန်တော်အမြင်နဲ့ကြောင်းတဲ့ကြောင်းတက်တမထဲတက်လို့မတက်ခဲ့ရဘူးအတီးကတော့အမေတို့ကဟိုဘက်မှာအဖေတို့ကဒီဘက်မှာအဖိုးကဟိုဘက်မှာဆိုတော့ကျွန်တော်အမြင်နဲ့ကြောင်းပြောင်းတဲ့ကျွန်တော်နာမည်ကအမြင်နဲ့ new ပေါ့အစ်စ်ပဲဖြစ်နေတယ်ဘယ်ကြောင်းတော့တာဟာ new လာပြီ new လာပြီအဲ့လိုမျိုးအမြင်နဲ့သူတို့စိတ်ထဲမှာတော့ရှိတာဖြစ်တယ်ဒါပေမဲ့မမရဆိုရင်ကျွန်တော်ငယ်တော့ကျွန်တော်စမ်းနည်းနည်းပို့ပွင့်နေပေါ့စမ်းပို့ပွင့်နေဆိုရင်အဓိကမမရဆိုရင်ကျွန်တော်အဲ့လိုကော်မလေးလိုက်လို့ကျွန်တော်ပြေးခဲ့တဲ့အချိန်တွေရှိခဲ့တယ်ချိလာတော့တက္ကသိုလ်ရောက်တော့လည်းအမြင်နဲ့ကျွန်တော်ကင်းနေပတ်ယူခဲ့တာပါတက္ကသိုလ်ရောက်တော့ကျွန်တော်ကင်းနေပတ်ယူခဲ့ပြီးတော့နေရာထဲမှာကျွန်တော်လူချစ်လူခင်ပေါ်တယ်ကျွန်တော်စမ်းပွင့်နေအဓိကကျွန်တော်ထင်တာတော့ကျွန်တော်ရဲ့စိတ်ထားကြောင့်ပဲထင်တယ်ကျွန်တော်အဲ့လိုမျိုးယူသားတဲ့ဖြူစင်ပေးတဲ့စိတ်ထားကြောင့်အားလုံးကကျွန်တော်ချစ်ပေးကြလို့အဲ့တော့မေတ္တာပြန်မေတ္တာကျွန်တော်မေတ္တာပေးလို့မေတ္တာပြန်ရလို့ကျွန်တော်ထင်ပါတယ်လူအားလုံးကချစ်ပေးတဲ့ပြောရတယ်ဒါပေမဲ့အဲ့ချစ်တဲ့နောက်မှာဘာဖြစ်လဲဆိုရင်အရင်ကိုချစ်တဲ့လူများလာတဲ့အချိန်မှာတခါလေကျရင်တကယ်ချင်းနဲ့ဟာကျွန်တော်ကသူ့သွားတယ်ပေါ့ကျွန်တော်တကယ်ချင်းဆိုကျွန်တော်သူ့သွားရင်ကောင်မလေးတွေရတဲ့သွားရတယ်ငါတို့ကြိုက်နေတဲ့ကောင်မလေးရတဲ့သူ့ကိုသွားပြောမလို့ဒါပေမဲ့မင်းနဲ့သွားတဲ့အချိန်မှာမင်းကိုကြိုက်နေအောင်ငါတို့ဘာလို့ဆက်ပြီးတော့ဟိုဟာဖြစ်မလဲတခါကျရင်တို့ကကျွန်တော်အဲ့လိုရှောင်ဖယ်သွားတဲ့အချိန်လည်းရှိတယ်တခါကျရင်အဲ့လိုစိုးကြိုးရောကောင်းကြိုးရောအရာအောင်ထုံသွဲနေတဲ့အချိန်ရှိပါသူတိုင်းမှာအပျော်ရှင်ဆုံးနဲ့အမှတ်ရဖြစ်ဆုံးကကျွန်တော်ចောင်းသားဘွားလို့ပဲကျွန်တော်ထင်တယ်ကျွန်တော်အဲ့လိုပဲခံယူတယ်အဲ့လိုဖြစ်တဲ့အတွက်ကျွန်တော်ဒီလိုចောင်းသားကားလေးရရမယ်ဆိုခဲ့ကျွန်တော်အရင်ပျော်တယ်ပြီးတော့ကျွန်တော်အဲ့လိုကျွန်တော်အားလုံးကြည့်နေလူအားလုံးလည်းကျွန်တော်အဖန်ပြန်ပြီးတော့အဲ့ចောင်းသားဘွားမှာပြန်ပြီးတော့ကျွန်တော်ပြန်ရောက်သွားမယ်လို့ခံစားရတယ်ပြီးတော့ကျွန်တော်တို့မကြုံခဲ့တဲ့အရာလေးတွေကျွန်တော်မတွေ့ကြုံခဲ့တဲ့အရာလေးတွေဒီဇာတ်ကားထဲမှာအော်လူရန်ကသူ့အချင်းလေးကဒီလိုရှိခဲ့ပါလားဆိုတော့ပြန်ပြီးမြင်ရမှာဖြစ်ပါတယ်ငွေတော့တော့ကွာနားတော့ပါတယ်ဒါပေမဲ့ခုကိုဒီလောက်ကြီးအမှုပညာပေါ်မှာငါဒီလောက်ကြီးတွေ့မယ်မသိခဲ့ဘူးဒါပေမဲ့တဖြည်းဖြည်းနဲ့ဒီကျွန်တော်ကင်းနေပါရရလားအဲ့လို popular ဖြစ်တဲ့နောက်မှာအဲ့လိုပေါ့ကျွန်တော် model show ကြီးရှောက်ဖို့အတွက်အဲ့လိုအဲကြော်ညာရိုက်ဖို့အတွက်ကျွန်တော်ကမ်းလာတဲ့အချိန်မှာကျွန်တော်ဒီအလုပ်ကိုလုပ်ချင်တဲ့အချိန်မှာအဲ့တခုတော့ကွာဖြစ်တာပါဒီចောင်းစာတွေအားလုံးကငါ့အတွက်စိတ်စိတ်ဝင်စားစရာမရှိတော့ဒီပါအမှုပညာလောက်ကဘာဖြစ်လဲဒါလုပ်ရရင်ကျွန်တော်ခမင်းမေဟင်းမေဖြစ်ပြီးတော့ကျွန်တော်အရန်ကိုယူတရတဲ့အရာတစ်ခုပါလားငါသာလုပ်ရင်ရငါအရန်ပျော်တယ်အဓိကတော့အရန်ပျော်လာတယ်ဒီလောက်ပေါ်မှာကျွန်တော်ပို့ပြီးတော့စိတ်နစ်လို့ရတယ်ပြီးတော့ဒီအရာတွေပေါ်မှာကျွန်တော်ပို့ပြီးခံစားလို့ရလာတယ်ဒီအရာတွေပေါ်မှာကျွန်တော်တဖြည်းဖြည်းနဲ့ဘယ်လိုလဲကျွန်တော်နဲ့အငြင်းကိုထိတွေ့လာတဲ့ဖြစ်တဲ့အတွက်ကျွန်တော်အဲ့ပေါ်မှာငါသာဘယ်လောက်တော့မယ်ချန်နဲ့ရအားလုံးမလောက်တော့ဘူးဆိုပြီးကျွန်တော်ခဏရက်ပလိုက်ရတယ်
ကျွန်တော်ပေးစံကတိုင်းရတစ်ခုရောက်လာဆိုတော့အဓိကတော့နေရာတစ်ခုတော့ကျွန်တော်ရောက်လာပြီလမ်းကြောင်းတစ်ခုပေါ့ကျွန်တော်ရောက်လာပြီဖြစ်တဲ့အတွက်ကျွန်တော်အများကြီးစူးစမ်းဖို့လိုသေးတယ်အဲ့တော့ကျွန်တော်အများကြီးလည်းဆက်ပြီးစူးစမ်းတော့မှာပါ